ဒီမှာဒီခွက်လေးနဲ့ပေါ့နော်ဒီခွက်လေးနဲ့ကျမက9ခွက်ထည့်မယ်ပေါ့နော်9ခွက်ထည့်မယ်ရေပါနော်ရေကိုဒီသစုံလေးနဲ့ကျမထည့်မယ်ထည့်ပြီးတော့ဒီမှာရေနည်းနည်းလေးပေါ့နော်နည်းနည်းလေးထည့်မယ်နောက်ပေါ့ baking powder this one sugar this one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 လေးတိတိလေးနဲ့စားထည့်ပါတယ်ကျဥတလုံးခောက်မယ်ဒီဆုံးလေးနဲ့အောင်နေမယ်နောက်စီတောင်းဆုံးလေးထည့်မယ်ဒီဆုံးလေးတိတိလေးဆုံးနေပါနော်teaspoonလေးโอเคအဲ့ဒါပြီးတော့ကျမနေထားကျမကနှစ်တူပြီးဆိုရင်ဒါလေးနုကျင်းလို့ထည့်ပါလေနုဒီခွဲရဲ့တဝက်လေးပါနော်တဝက်လေး피부대감치요. 오케이, 비로 디마가 이 디마가 이렇게 버려요. 이거 디마 너무 재미. Написано. ये पिंथे में cuma mau ko cuma ne to khe da 10 minute လောက်ရှိပါပြီပြောနေပါပြီ